ကိုရိုနာဗိုင်းရပ်စ်ကာယောဂါကာလာရဲအမေရိကန်သမ္မတဒေါ်နယ်ထရမ့်ကပြည်နိုင်ငံပေါ်ပုံပြီးတက်မာတဲ့မူဝါဒကျင့်သုံးလာနေတာကြောင့်အမေရိကန်တရုတ်နိုင်ငံဆက်ဆံရေးမူဝါဒကလာမယ့်သမ္မတရွေးကောက်ပွဲမှာအခင်အားကျတဲ့ကိစ္စဖြစ်လာတဲ့အကြောင်း VOE သတင်းတောက် Brian Patton ကသတင်းပေးပို့ထားပါတယ်။တရုတ်နိုင်ငံပေါ်သဘောထားပြောပြောင်းနေဆိုပြီးသမ္မတဒေါ်နယ်ထရမ့်ကသူ့ပြန်ပဲဒီမိုကရက်တစ်ပါတီသမ္မတလောင်း Joe Biden ကိုဝေဖန်နေရှိပါတယ်။ဂျိုးဘိုင်ဒန်ကသူလည်းတရုတ်အပေါ်သဘောထားတင်မာသူဖြစ်ကြောင်းပြောသလိုထရမ့်ရဲ့မူဝါဒတွေဟာရှေ့နောက်မကြီးတသမတ်ထဲမဟုတ်သလိုထိရောက်မှုမရှိဘူးလို့လည်းပြန်ပြီးဝေဖန်ပါတယ်။အရင်ကသမ္မတထရမ့်ကသူနဲ့တရုတ်သမ္မတရှီဂျင်ပင်းတို့ကြားကကောင်းမွန်တဲ့ဆက်ဆံရေးနဲ့ပြည်နိုင်ငံကုန်သွယ်ရေးကိစ္စသဘောတူညီဖို့တွတ်တက်မှုတွေရနေတယ်ဆိုပြီးကြွားလုံးထုတ်လို့ရှိပါတယ်။ဒါပေမဲ့ဝူဟန်ပြည်နယ်မှာကိုရိုနာဗိုင်းရပ်စ်ဖြစ်ပေါ်တဲ့ကိစ္စကိုတရုတ်ကရှော့ရှော့ပေါ့ပေါ့ပြောရတဲ့ဆိုပြီးသမ္မတထရမ့်ကတရုတ်နိုင်ငံပေါ်သဘောထားတင်မာတဲ့နည်းလမ်းကိုကျင့်သုံးလာခဲ့ပါတယ်။ What China has unleashed on the world? တရုတ်ကဘာလို့ချပြခဲ့တာကနားလည်ဖို့တော့တော်တော်ခက်လာပါတယ်။ဘူဒုံဒီကတော့အမေရိကန်တို့ရဲ့ညာနာပစ္စည်းတွေကိုတရှုလုတ်ခိုးယူနေတယ်လို့ဆွဆွဲပြီးတက်ဆက်စ်ပြည်နယ်ရှူစတန်မြို့မှာရှိတဲ့တရုတ်ကောင်စစ်ဝင်ဂျုံယုံကိုပိတ်ပစ်ဖို့အမေရိကန်အစိုးရကအမိန့်ပေးခဲ့ပါတယ်။ဟောင်ကောင်သားတွေလက်လက်ခွင့်ကိစ္စနဲ့ဥယျာဉ်မွတ်စလင်တွေပေါ်လူခွေရေးချုပ်ဖောက်မှုဆွဆွဲချက်တွေနဲ့လည်းအမေရိကန်တို့ကတရုတ်တို့ပေါ်တိုက်ခတ်အရေးယူမှုတွေပြုလုပ်ထားခဲ့ပါသေးတယ်။တန်တမာရေးကိုအားပေးတဲ့လူတွေကတော့ထရမ့်ရဲ့သဘောထားတင်မာတဲ့နည်းဗျူဟာပေါ်စိုးရိမ်ပူပန်နေကြပါတယ်။more coherent way ကိုရန်လိုပြများရဲ့ထိတ်တရင်ဆိုင်တဲ့ပုံစံတွေနဲ့ဆိုတော့ American တွေရဲ့အကျိုးစီးပွားကိုထိခိုက်စေလိမ့်မယ်လို့ထင်ပါတယ်။ Trump လက်ထက်မှာတာဝန်ယူဘူးသူသဘောထားတင်မာသူတစ်ဖြစ်လဲတမရကိုဝေဖန်သူဖြစ်လာသူမြို့သားလူကြုံရေးအကြံပေးဟောင်း John Bolton ကတော့ Trump ရဲ့တင်မာတဲ့မူဝါဒကရွေးကောက်ပွဲနဲ့လွန်းလွန်းလပ်လျားသက်ဆိုင်နေတယ်လို့ပြောပါတယ်။I think Trump's relationship with Xi Jinping goes up and down depending on the prospects for election. Trump ရဲ့ Xi Jinping ပေါ်ထားရှိတဲ့သဘောထားကအတက်အကျအပြောင်းလဲရှိတယ်။တကယ်လို့ Trump တပြန်ပြီးအရွေးခံရမယ်ဆိုရင် Xi Jinping ကသူ့ရဲ့မိတ်ဆွေရင်းကြီးတစ်ခါပြန်ဖြစ်လာပါလိမ့်မယ်။အခုတော့ Trump ကသဘောထားတင်မာတဲ့မူဝါဒကိုပြရင်သူ့ပြန်ပဲဒုတိယသမ္မတအောင် Joe Biden ကိုတရုတ်ပေါ်ပြော့တယ်ဆိုပြီးဝေဖန်တိုက်ခိုက်လာခဲ့ပါတယ်။ As Vice President, Biden opposed tariffs ဒုတိယသမ္မတဖြစ်တော့ဘိုင်ဒန်ကတရုတ်ကိုတော့ခုစစ်ချက်ဖို့ကိစ္စကိုစန့်ကျင်တယ်။တရုတ်ဘက်ကယက်တီပေးတယ်လို့တရုတ်နဲ့ဆက်ဆံရေးအနောက်ရှက်ဖြစ်မှာကိုလည်းသူကမလိုလားခဲ့ဘူး။သမ္မတအိုဘားမားလက်ထက်ဒုတိယသမ္မတအနေနဲ့ဘိုင်ဒန်ကကုန်သွယ်ရေးနဲ့လူကြီးရေးဆိုင်ရာကိစ္စတွေအပေါ်မှာခြွင့်ချက်ထားပြီးတရုတ်နဲ့ဆက်ဆံဖို့ထောက်ခံခဲ့သူဖြစ်ပါတယ်။We do not fear China's rise. တရုတ်တက်လာမှာအင်အားကြီးလာမှာကိုကျွန်တော်တို့ကြောက်စရာမရှိပါဘူး။သူတို့တက်တာကိုကျွန်တော်တို့မြင်ကျင်ပါတယ်။တာဝန်ရှိရှိနဲ့တက်လာဖို့ပဲဖြစ်ပါတယ်။တကယ်တော့အိုဘားမားလက်ထက်ကတရုတ်ရဲ့ကြီးကျယ်ရန်လိုမှုတွေကိုထိန်းချုပ်ဖို့ပစိဖိတ်ဒေသမှာအမေရိကန်စစ်အင်အားတိုးချဲ့ချထားခဲ့တယ်လို့ဒေသတွင်းကမဟာမိတ်တွေနဲ့ဆက်ဆံရေးပုံပြီးခိုင်မြဲအောင်လှုပ်ဆောင်ခဲ့ပါတယ်။ထရမ့်ဟာအပြောမှသာမာကျော်ပြီးတရုတ်ကိုတကယ်တားဆီးဖို့ကြတော့ပြော့ညံ့တဲ့အရေးယူမှုတွေသာလှုပ်ဆောင်ခဲ့တယ်လို့လည်းဘိုင်ဒန်ကဝေဖန်ပါတယ်။ထရမ့်နဲ့ဘိုင်ဒန်မဲဆွယ် COE အဖွဲ့နှစ်ဖွဲ့စလုံးကတော့သူတို့မိသားစုတွေတရုတ်ကုမ္ပဏီတွေနဲ့စီးပွားရေးအဆက်ဆံတွေရှိနေကြတယ်လို့လည်းအပြန်အလှန်ဆက်ဆွဲနေကြပါတယ်ခင်ဗျကျွန်တော်ရဲမတော်ပါ